ဒီနေ့မှာတော့ချက်ပဲဟင်းလေးနဲ့ပဲဒီကြော့ချက်ပါမယ် ကျသားနဲ့ပဲကိုတခါလေးတွက်ချက်ရင်အချိန်မတူတဲ့အတွက်ကြောင့်ကျွန်တော်ကတော့ပဲကိုအရင်တုတ်ထားလိုက်ပါမယ် ထည့်ပါမယ်။သနဲမုတ်လေးထည့်ပြီးပါမယ်။ဟင်းကမုတ်လေးထည့်ပါ။စာလေးနည်းနည်းထည့်ပြီးမယ်။ ပြီးရင်စီးလေးနဲ့ထည့်ပြီးနေပေးပါမယ်။မဆလာလေးနဲ့ထည့်ပြီးနေပေးပါ ကျတော့အနည်းဂျင်းထောင်းထားတာလေးကိုစီမတက်ခင်ဆလင်းနည်းနည်းထည့်ပြီးပါမယ်။အရောင်လေးရအောင်အနံလေးမွေးအောင်ငေးဥနစ်ကိုထည့်ပြီးပါမယ်။ ပုံမွေးသွားအောင်ကလဝေးရွက်ထည့်နေပြီးရင်ကြပုကောက်နေထည့်ပါမယ်ကျင်းတော်သိရွက်လေးလည်းချွေထည့်ပါမယ်
မြေုပ်သီးလေး 4-5000 လောက်ကိုမချမ်းချမ်းပါမယ် ตุ้มผู่ต้มกะละกูอยู่บีดาดาย้ายบ่แม้ดูว่าตะละสีเล่แท้บีบ่า ကျွတ်မြူလေးတွေထည့်မယ်မြုပ်သီးလေးလေးတွေထည့်ပြီးဘလိုညောင်လေးတွေထည့်ပါမယ်ရပြီဆိုရင်တော့ပဲသီးလေးတွေထည့်ပါ ထည့်ပါစိတ်ကြိုက်နေတာပဲဒီလေးရပြီဆိုရင်တော့ပကံနဲ့ထည့်လို့ရပါပြီ ရတာရှိတဲ့ပဲဒီကြော်လေးရပါပြီခင်ဗျာ